မြန်မာနိုင်ငံလူရည်ရဲ့ထုတ်ပြန်ကြော်ကိုကိုးစားပြုတဲ့အမျိုးသမီးများဟာဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးမှာအရေးပါတဲ့အင်အားစုတစ်ရပ်ဖြစ်ပြီးနိုင်ငံအတွက်အလွန်အဖို့တန်တဲ့လူသားအရေးမြစ်တွေဖြစ်ကြပါတယ်။ ဒီလိုအဖို့တန်တဲ့လူသားအရေးမြစ်တွေကိုနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းရှင်တွေမှာထိထိရောက်ရောက်အသုံးပြုရန်လိုအပ်တဲ့အတွက်နိုင်ငံတော်အစိုးရအနေနဲ့လူမှုအလွှာအသီးသီးရှိအမျိုးသမီးများရဲ့ပညာရေး၊ကျန်းမာရေး၊စီးပွားရေး၊လူမှုရေးကဏ္ဍတွေပိုမိုဖွံ့ဖြိုးတိုးတက်ရေးတွေကိုနိုင်ငံတော်ရဲ့တာဝန်ဝတ္တရားဖြစ်သတ်မှတ်ပြီးဆောင်ရွက်လျက်ရှိပါတယ်။ ခေတ်အဆက်ဆက်နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေမှာအမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးနဲ့အမျိုးသမီးစမဂါမြင့်တင်ရေးတွေကိုထည့်သွင်းပေါင်းစပ်ဆောင်ရွက်လျက်ရှိပါတယ်။မြန်မာနိုင်ငံရဲ့အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသမိုင်းမှတ်တိုင်တွေကိုကြည့်မယ်ဆိုရင် 1996ခုနှစ်တရုတ်ပြည်သူသမ္မတနိုင်ငံဘေကျင်းမြို့မှာကျင်းပခဲ့တဲ့စရုပ်ထအကြိမ်မြောက်ကမ္ဘာအမျိုးသမီးညီလာခံကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဆောင်တဲ့မြန်မာကိုယ်စားလှယ်အဖွဲ့တက်ရောက်ခဲ့ပါတယ်။စရုပ်ထအကြိမ်မြောက်ကမ္ဘာအမျိုးသမီးညီလာခံကချမှတ်ခဲ့တဲ့ဘေကျင်းကြီးညာဆန္ဒနဲ့လုပ်ငန်းစီမံချက်ဟာအမျိ
ြုခဲ့ကြပါတယ်။ဘေကျင်းလုပ်ငန်းစီမံချက်ကိုပြန်လည်ဆင်ကလေးကပင်ကမ္ဘာနိုင်ငံများဟာအမျိုးသမီးအခွင့်အရေးတွေအတွက်ပုံပုံအားဆိုင်ဆောင်ရွက်ခဲ့ကြပါတယ်။အခြားကမ္ဘာနိုင်ငံများလိုပဲမြန်မာနိုင်ငံဟာလည်းစရုတ်ထအကြိမ်မြောက်ကမ္ဘာအမျိုးသမီးညီလာခံကချမှတ်ခဲ့တဲ့လုပ်ငန်းစဉ်တွေကိုပုံပုံအားဆိုင်ဆောင်ရွက်ခဲ့ပါတယ်။ဘေကျင်းကြေညာဆန္ဒနဲ့ဘေကျင်းလုပ်ငန်းအစီအစဉ်တွေကိုဆက်လက်အကောင်အထည်ဖော်ဆောင်ရွက်နိုင်ပြီးနိုင်ငံအစဉ်လုပ်ငန်းရည်ရွယ်ချက်ဖော်ဆောင်ရည်နှင့်အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးကိစ္စရပ်များကိုအရှိန်အဟုန်ဖြင့်ဆောင်ရွက်နိုင်မှုအတွက်မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးအရာကော်မတီကို1996ခုနှစ်ဇူလိုင်လ3ရက်နေ့မှာစတင်ဖွဲ့စည်းခဲ့ပါသည်။လူမှုဝန်ထမ်းကဲဆယ်ရေးနှင့်ပြည်내နေရာချထားရေးဝန်ကြီးဌာနကိုအမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိစ္စအဝဝတို့ဆောင်ရွက်ရန်အမျိုးသားအဆင့်ဘို့ချက်ဖြင့်သတ်မှတ်ခဲ့ပါသည်။ဘေကျင်းကြေညာဆရမ်းမှာပါရှိတဲ့လုပ်ငန်းများပြေဝစွာဆောင်ရွက်နိုင်ရန်မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးရာကော်မတီအောက်မှလုပ်ငန်းကော်မတီ၊လုပ်ငန်းအဖွဲ့များနှင့်တိုင်းဒေသကြီးပြည်내ခရိုင်မြို့နယ်အဆင့်ထိအမျိုးသမီးရာလုပ်ငန်းကော်မတီများဖွဲ့စည်းခဲ့ပါသည်။1998ခုနှစ်မှာကျင်းပပြုလုပ်ခဲ့တဲ့မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးအရာကော်မတီအစည်းအဝေးမှာမြန်မာအမျိုးသမီးများနေ့ကို20ဇူလိုင်လ3ရက်နေ့မှာကျင်းပပြုလုပ်ရန်သတ်မှတ်ခဲ့ကြပါတယ်။နိုင်ငံတော်ကအမျိုးသမီးကဏ္ဍဖွံ့ဖြိုးတိုးတက်ရေးကြိုးပမ်းဆောင်ရွက်မှုများနဲ့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးကြိုးပမ်းဆောင်ရွက်မှုများမှာမြန်မာအမျိုးသမီးတူကြီးတရက်လုံးဒစိတ်တဝန်းနဲ့စူးစီးညီညွတ်စွာလှုပ်ရှားဆောင်ရွက်သွားမည်ဦးဆောင်အဖွဲ့ကြီးအဖြစ်မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးရာကော်မတီကို2016ခုနှစ်နိုဝင်ဘာလ9ရက်နေ့တွင်အစိုးရဌာနအဖွဲ့အစည်းများအပြင်အရက်ဖက်လူမှုအဖွဲ့အစည်းများဖြင့်ပြန်လည်ဖွဲ့စည်းခဲ့ပါသည်2018ခုနှစ်ဇွန်လ20ရက်နေ့မှာတော့မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးရာကော်မတီအစားမြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီလို့အမည်ပြောင်းလဲသတ်မှတ်ခဲ့ပြီးကော်မတီရဲ့အမှတ်တရကိုလည်းအားလုံးပါဝင်သဘောတူညီမှုဖြင့်သတ်မှတ်ခဲ့ပါသည်။မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီရဲ့အမှတ်တရလူ့ဘုအကြောင်းရှင်းပြခြင်းပါသည်။မြန်မာပြည်မျိုးပုံကမြန်မာတနိုင်ငံလုံးရှိအမျိုးသမီးများပါဝင်မှုကိုဖော်ဆောင်ပါသည်။အပြာရောင်ကတော့တည်ကြည်ခြင်း၊ငြိမ်းချမ်းခြင်း၊သစ္စာရှိခြင်းကိုကိုးစားပြုခြင်းဖြစ်ပါသည်။အပေါင်းလက္ခဏာကတော့အမျိုးသမီးများကိုကိုးစားပြုတဲ့လက္ခဏာဖြစ်ပါသည်။တန်လွင်ခဲ့နဲ့ငြိမ်းချမ်းရေးငှက်ကတော့အမျိုးသမီးများငြိမ်းချမ်းရေးနဲ့လုံခြုံရေးအတွက်ပေါ်ဆောင်တဲ့အမှတ်အသားဖြစ်ပါသည်။အမျိုးသမီးများပုံကတော့ကလေးရွယ်မှစလို့ပုံမင်းရော်တဲ့အထိဘဝဆက်ဝန်းတလျှောက်ပုံတရများကိုပေါ်ဆောင်ပေးတဲ့ကလေးတက်ကြီးရွယ်ဦးမတန်စွမ်းကိုဝင်ဆောင်မိခင်နဲ့အမျိုးသမီးများအားလုံးရဲ့ပုံတရံကိုဖော်ဆောင်တာဖြစ်ပြီးမြားကတော့အမျိုးသမီးများအားလုံးစမကမြန်မာရေးကိုဖော်ဆောင်ပါတယ်
နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီလက်ထက်မှာလည်းအမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလုပ်ငန်းတွေကိုအရှိန်ဟုန်အပြည့်ဆက်လက်ဆောင်ရွက်နိုင်ဖို့အတွက်လည်းမြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီကိုလက်ထောက်၂၉နှစ်မတ်လ၃ရက်နေ့မှာပြင်ဆင်ဖွဲ့စည်းခဲ့ပါတယ်။မြန်မာနိုင်ငံအမျိုးသမီးအရာဖွဲ့ချုပ် မြန်မာနိုင်ငံမိခင်ရဲ့ကလေးဆောင်ရှာရေးအသင်းမြန်မာအမျိုးသမီးများနဲ့ကလေးတငယ်များဘဝမြင့်တင်အသင်းမြန်မာနိုင်ငံရင်ွယ်မဲ့ကလေးငယ်များရှောချာရေးနဲ့ကာကွယ်ဆောင်ရှာရေးအသင်းမြန်မာအမျိုးသမီးအားကစားဖွဲ့ချုပ်မြန်မာအမျိုးသမီးစီးပွားရေးဆက်ဆောင်ရှင်များအသင်းစတဲ့အမျိုးသမီးအဖွဲ့အစည်းတွေကလည်းတက်ဖက်တလန်းကပူးပေါင်းပါဝင်လက်ရှိပါတယ်။ အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးအတွက်မြန်မာနိုင်ငံရဲ့မှတ်တိုင်တစ်ခုကတော့1996ခုနှစ်မှာအမျိုးသမီးပြားနဲ့မိခလင်ငယ်များအားလုံးတွင်ကြားမှဒန်လူညီများ၏ခွဲခြားမှုမရှိစေရေးအတွက်အမျိုးသမီးများအားနှီးမျိုးဆုံးဖြင့်ခွဲခြားမှုပပျောက်ရေးဆိုင်ရာကုလသမဂ္ဂကွန်ဗင်းရှင်း UN0ကိုတည်ပြုလက်မှတ်ရေးထိုးခဲ့ပါတယ်။စီရောကွန်ဗင်းရှင်းကိုကုလသမဂ္ဂဒူရင်းညီလာခံကထောင်989ခုနှစ်ဒီဇင်ဘာလ17ရက်နေ့မှာသဘောတူချမှတ်ခဲ့ပါတယ်။နိုင်ငံပေါင်း186နိုင်ငံမှအဖွဲ့ဝင်ဖြစ်ဝင်ရောက်ထားပြီးနိုင်ငံအများစုကသဘောတူထောက်ခံတဲ့ကွန်ဗင်းရှင်းတစ်ခုဖြစ်ပါတယ်။ UN0ရဲ့အဓိကမျှော်မှန်းချက်တစ်ခုကတော့စစ်မှန်သောဒဏ်လူညီများမှုမြင့်တင်ရေးနဲ့ အမျိုးသမီးများပေါ်ခွဲခြားဆက်ဆံမှုပပျောက်ရေးလို့ဖြစ်ပါတယ်။UN0လက်မှတ်ရေးထိုးထားတဲ့အဖွဲ့ဝင်နိုင်ငံအနေနဲ့အမျိုးသမီးများရဲ့ခွင့်ရေးများအားလေးစားခြင်း၊ကာကွယ်ပေးခြင်း၊မြင့်တင်ပေးခြင်းနဲ့ဖြည့်ဆည်းပေးခြင်းတို့ဆောင်ရွက်ရမှာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့ကွန်ဗင်းရှင်းအဖွဲ့ဝင်နိုင်ငံဖြစ်တာနဲ့ညီကွန်ဗင်းရှင်းမှာပြဋ္ဌာန်းချက်တွေကိုထိရောက်စွာအကောင့်
Senegado, Tibi Nangivari. A sea casa Suzubao, Lizengu, Tanguya Guza Gugune, Natal Kunakune, Natal Sangagunine, Natal Sagugune Duma, Dintuin Nangivari. The manning a ye, amuse me mea pum you do day, Sayatamai Madaima, Tin Shar and Pantai to Kugaro, amuse me mea pum you do day, Saya, amuse her as a Mahabiwasi Mangay, Natal Seto, Natal Nasene, Yeswe accounted for Jim Tipari. Dimahabiwasi Mangay ha, Beijing Jinya Sarane, Lunga Sizengo, accounted for Jin Lunga to Kupitalo, Tananga Loma, amuse me to lo ye. ဒီမဟာဗျူဟာစီမံကိန်းဟာဘေကျင်းကျင်းညာစာရန်နယ်လုံငန်းစီစဉ်ကိုအကောင့်တွေပေါ်ခြင်းဖြစ်ပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာအမျိုးသမီးကော်မတီကဦးဆောင်ခဲ့ပြီးအမျိုးသမီးဖွံ့ဖြိုးရေးဆိုင်ရာလုပ်ငန်းများစာဝင်နေတဲ့အဖွဲ့အစည်းများရဲ့ပူးပေါင်းပါဝင်မှုဖြင့်အတူရေးဆွဲအကောင့်တွေပေါ်ခြင်းဖြစ်ပါတယ်။ဒီစီမံကိန်းမှာမြန်မာအမျိုးသမီးများကြုံတွေ့နေရတဲ့အခက်အခဲတွေကိုလက်တွေ
Bajan and Mura Chamajin Suri, Mahabua Lia Chamatabi, account a poly shivari. Amuda Mimia Pombu do de Saya, Amuda Asim Mahabua Simangeha, Amuda Yo Amud Mimiava, a Kangana Didima, a day baby waza, Dandu Mimia Pawanide, Bobi Bizon Gamone, Luba Puesitiago, Pandi Namu, a ye pare chilampi, the mind drain, Majau dea mapi pari. အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးနှင့်အမျိုးသမီးများစမဂါမြင့်တင်ရန်အတွက်ကမ္ဘာနိုင်ငံတွင်အနေနဲ့ဂတိကဝတ်ပြုမှုများအကောင့်ထည်ဖို့မှုများကြောင့်ကျင်းသာမြင်သားတဲ့တိုးတက်မှုတွေရရှိနေပါသည်။လက်ရှိရရှိပြီးဖြစ်တဲ့တိုးတက်မှုများကိုအရှိန်ရစေပြီးကိုဗစ်-19ကဲ့သို့သောနှစ်ဆက်တဲ့ရာစုရဲ့စိန်ခေါ်မှုနှင့်အတားအဆီးတွေကိုကျော်လွှားနိုင်ဖို့ကုလသမဂ္ဂဆင်ဆက်မပြတ်ဖွံ့ဖြိုးမှ
ှိအသားကျနေတဲ့ဝန်ဆောင်မှု
Lotong Loni, Sandia, Milamia, Bien, Sinkani, the Dui, Tiao de Winsamuri, Alu Jominess in the Dui, Saint Lam Hote, Quinan Nego, Pomo Pitembi, Porto Sangetuangale, Eiji Lavari. Digni Tame Kanama, Yama Mutimia Pumu do de Yine, Samaga Mite Yedre, Yamaning a yet the mind day Sawe Chemiago, Amwe can be, Leshi Chema Salu, Lamen in Yama. Now, music the amutamine, mingling in yadre, sun sound in the Beijin pin, Pomo Gangmo be, Nidu do the Alma, Naja Janim Shire, and I got to cook Pompo to say Nayedre, a day you a jam, mammy, a do the wap, Bowang Bawayan, Taito Layabarishin.